ဒီလိုမျိုးတက်ပုံတွေတူတူရိုက်ခွင့်ရတယ်ဆိုတော့ဒါကဒီမရဲ့နောက်ပြန်လှည့်မယ်ဆိုလို့ရှိရင်ဒီမှာတမိုင်းမှာအမှတ်တရနေနဲ့လုံးဝကြံမဲ့ဟာပေါ့နော်စောက်ပြပြောလိုက်တဲ့စကားဘယ်တော့မှနက်ဂတိဗ်တခုတည်းကိုပဲမကြည့်နဲ့ငါဒီဟာလှုပ်ချက်ဖြင့်ငါဘာရသွားလဲဆိုတဲ့ဟာအမြဲကြည့်ပြီးဆိုတော့အော်အဲ့ဟာလေးကိုကြည့်ချင်အဖြစ်ပဲဒီမှာဒီနေ့ဒီချိန်ထိဒီလိုပြောပြောရှင်း
มาผู่เนี่ยปုံเลยอ่ะจ้ะรอดิโลลีบาฮว่าตะมิโรที่โกโจชิเมียนบ่เนาะโกโจชิเมียนอ่ะนี่ပြီးတော့ဒီရောဘတ်ဟတ်အုံနာနေပြီးတော့တမိโอခေါ်တယ်ဒီအရင်ကပုံတွေဆိုလို့ရှင်လဲโกโจชิเมียนပဲရိုက်ပြီးဒီရောဘတ်ဟတ်ပေါ့เนาะဆိုတော့သူပဲအကုန်ရိုက်ပြီးอ่ะဆိုတော့မဖြူเนี่ยသူသူရိုက်မယ်လို့ပြောလိုက်တဲ့ခါမှာမက်လည်းအရင်ပြောတယ်မဖြူเนี่ยကျတော့ပြန်ပွဲมาပဲ ever active to chi lai lo she a mye na active phit de tat tat chot chot lan lan san san so ro ko wa ho ko wa da di atat ywe be shi de mo byo mo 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 ne yaut da da ma tu na tui twa kai hey ngi ma le de la bi la a welcome look da the gate warmly welcome look da ai ma de ko a mo a pyaut da ba so ko ngi ka de ya yan chit kha ya idol so ro le so ro tu na di lo myo a da poun nwe tu tu yai khwin ya de so ro ဒါဒီမရဲ့နောက်ပြန်လှည့်မယ်ဆိုလို့ရှင်ဒီမတမိုင်းမှာအမှတ်တရအနေနဲ့လုံးဝကြံမဲ့ဟာပေါ့เนาะဆိုတော့အယမ်းကျင်နေရပါတယ်ဟုတ်တယ်မဖြူကကျွန်တော်ပြန်ပွဲမှာခရေကမဖြူကစိတ်သက်ခွန်အောင်ပြီးတော့ဒီချမ်းစာပိုင်းရောမဖြူအများကြီးပေးခဲ့တယ်ပေါ့เนาะပြီးတော့အယမ်းသူကတကယ် professional ဆန်တဲ့အပြင်အယမ်းသူကကြီးလိုက်လို့ရှင်အယမ်းနှိမ့်ချတယ်အယမ်း humble ဖြစ်တယ်အဲ့ဟာကိုသူ့စီကအယမ်းဘယ်လိုပြောမလဲတင်ယူခဲ့ရတဲ့အရာတွေပေါ့เนาะဒါပေမဲ့သူ့လောက်တော့မဖြစ်သေးဘူးဒါပေမဲ့သူ့စီကနေဟို ဘယ်လိုပြောမလဲတင်ခန်းစာတစ်ခုအနေနဲ့ယူရတဲ့ဟိုဘယ်လိုပြောမလဲတင်ခန်းစာတစ်ခုပေါ့เนาะဆိုတော့ဒီတပ်ပုံရိုက်တဲ့အချိန်မှာလဲဟိုစဉ်းစားကြည့်ကိုက TV ငငယ်ကလေးကနေပြီးတော့ TV ဖန်သားပြပုံမှာပဲတွေ့တဲ့အဆူရောနဲ့အပြင်မှာဒီလိုမျိုးတူတူတွေ့ပြီးတော့တပ်ပုံရိုက်ရမယ်ဆိုတော့ရင်ခုန်တာပေါ့เนาะဒါပေမဲ့သူကအဲ့လိုမျိုးရင်မခုန်အောင်သူကစကားတွေပြောပေးတယ်ဖော်ဖော်ရွရွလုတ်ပွေအဲ့ဟာကိုကြည့်ချင်အားပြောအော်ဒီလောက်တောင်အောင်မြင်ပြီးတာတောင်မှ ဒီလောက်တောင်ဖြစ်နေပါဒီလောက်တောင်နှိမ့်ချတဲ့စိတ်ကဒီလောက်တောင်မြင်နေရပါလားဆိုတော့အရန်လဲပို့ပြီးတော့ respect ဖြစ်သွားတယ်ဆိုတော့ဒူနဲ့တူတူတပ်ပုံတွေ့ရတဲ့ချင်းညီမလေးအားမနာနဲ့ကင်တော့လုံတော့ဖတ်တော့အဲ့လိုပြောတာညီမဆိုမဖတ်ရေရောအားနာလို့တခုခုဖြစ်သွားမှာလဲဆိုရင်လို့ပေါ့နော်ပြီးတော့အားနာလဲပါတယ်ကြောက်တာလဲပါရင်ခုန်တာလဲပါတယ်ဆိုတော့အကုန်ရောသမားမွေတာဆိုတော့ဒါမဲ့သူကမဟုတ်ညီမလေးဖတ်တော့လက်ကင်တော့အဲ့ဆိုတော့အဲ့မှာကိုကလည်းအဲ အော်ပါလေအခွင့်ရပြီဆိုတော့အာជីကြီးဖတ်တာဖတ်တာဒီလိုလက်ကင်လည်းជីကြီးကင်တာဆိုတော့အရင်ပြောရပါတယ်ဟုတ်မဖြူစီကနေပြီးတော့စိတ်ထဲမှာဒီနေ့ဒီချိန်ထိရတဲ့ဘယ်လိုပြောမလဲစိတ်ကခွန်အားပေးတဲ့စကားလေးကကျတော့ညီမလေးရဲ့ဘေးအရာပဲကြုံကြုံပေါ့နော် negative ဘက်ကိုပဲမကြည့်ပါနဲ့တဲ့ဘယ်လိုပဲ negative တုံနေပါစေဟို positive ဘက်ကိုအမြဲနှစ်ဖက်အမြဲတမ်းကြည့်နိုင်အောင်ကြိုးစားပါလို့ပြောရဲဟာ အဲ့ဒါအလုပ်လုပ်တဲ့အချိန်မှာတကယ်အဲ့ဟာအမြဲတမ်းဂုန်ကြီးပေးအဲ့စကားလေးရပြေပေါ့နော်တကူအတခါတလေကျရင်စိတ်ညစ်တယ်တခါကျရင်ဟောကိုကလည်းအလုပ်တွေကအထားနာတွေမသိတဲ့ခါကျတော့အခက်အခဲတွေအများကြီးရှိရတယ်ဒါပေမဲ့မဖြူပြောလိုက်တဲ့စကားဘယ်တော့မှ negative တစ်ခုတည်းကိုပဲမကြည့်နဲ့ငါဒီဟာလုတ်ချင်ဖြစ်ငါဘာရသွားလဲဆိုတဲ့ဟာအမြဲတမ်းကြည့်ပေးဆိုတော့အော်အဲ့ဟာလေးကိုကြည့်ချင်အဖြစ်ပဲဒီမှာဒီနေ့ဒီချိန်ထိဒီလိုပြောပြောရှင်းရှင်းနဲ့နေတာပေါ့နော်ဟုတ်ဒီမားတို့ချစ်တဲ့ ဒီအမျိုးတွေပရိသတ်တွေပြင်ပြပါအမျိုးတွေအားလုံးကိုဒီ2020မှာစိတ်ကြမ်းမှချင်းချမ်းသာချင်းပြီးတော့ငြိမ်သက်ချင်းအများကြီးရကြပါစေလို့ညီမတရားနေပြီးတော့စုမုံကောင်းတောင်းပေးရဲ့2020ကျတော့အိမ်တွင်းပို့ရနေပြီးသွားပါဘောနော်2021ကျလို့ရှိရင်အိမ်တွင်းပို့ရနေလဲလွတ်မြောက်အောင်အကုန်လုံးလွတ်မြောက်ပါစေလို့ညီမတရားနေပြီးတော့ဆုတောင်းပေးလိုက်ပါလဲအားလုံး Happy New Year and Merry Christmas ပါ